ရန်ကုန်တိုင်းတောင်ကုန်းမြို့နယ်မှာရှိတဲ့မဖြစ်ဖြစ်တဲ့ HIV AIDS ဝေနာရှင်တွေအတွက်ဗိုလ်ချုပ်အောင်ဆန်းနဲ့ဒေါက်အောင်ဆန်းစုကြည်တို့ရဲ့ရုပ်ပုံတွေပါဝင်တဲ့လူမှုအသုံးဆောင်ပစ္စည်းတွေကိုရောင်းချပြီးရန်ကုန်ဝေစားနေကြတာပါဒီဇင်ဘာလ12ရက်နေ့မှာလိုက်လံရောင်းချခဲ့တဲ့ဒီရန်မုံငွေရှာပွဲကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဖွဲ့ဝင်လူငယ်တွေကဥဆောင်ပြီးအင်ဂျီပိုစတာတော့ကျိစတာတွေကိုရောင်းချခဲ့ကြတာဖြစ်ပါတယ်။အဲဒီလိုရောင်းချရမှာလဲရန်ကုန်မြို့တာမွေမြို့နယ်ကကြောင်မြောင်းရက်ကွက်မှာလိုက်လံရောင်းချခဲ့ကြတာပါ။အဓိကကျွန်တော်တို့ရည်ရွယ်တာကတော့ဒါကျွန်တော်တို့မြို့နယ်ပေါင်းစုံ NLD လူငယ်များစုပေါင်းပြီးတော့ကျွန်တော်တို့ HIV AIDS ရဲ့ဝိဒနာခံစားနေရတဲ့လူငယ်များအတွက်ကိုကျွန်တော်တို့အနေမလူနာများအတွက်ကိုကျွန်တော်တို့ရည်ရွယ်ပါတယ်အခုကျွန်တော်တို့ဒီနေ့ဒီမှာရောင်းချလို့ရရှိတဲ့အမျက်ငွေတွေကို HIV AIDS ရဲ့ဝိဒနာရှင်တွေကိုတွားရောက်လူတန်းမယ်မဖြစ်သင့်ဦးဆောင်တဲ့ HIV ဒါစင်တာကိုကျွန်တော်တို့တွားရောက်လူတန်းမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုရောင်းချလို့ရရှိတဲ့ရန်မုံငွေတွေကို HIV AIDS ဝိဒနာရှင်အယောက်300ကျော်အတွက်လူတန်းသွားမယ်လို့သိရပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတည်ထောင်ထားတဲ့တာဝန်ခံမဖြစ်ဖြစ်သင့်ရဲ့ HIV AIDS ဝေနာရှင်များကိုကြီးဆောက်ရှောက်ရေးကေဟာကိုပြီးခဲ့တဲ့2002ခုနှစ်ကလေးကလူထုကောင်းဆောင်ဒေါက်တာဆန်းစုကြည်ရဲ့လက်ညှိုးချက်နဲ့တောင်တကုံမြို့နယ်မှာတည်ထောင်ထားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာ HIV AIDS ရောဂါကူးစက်ခံရသူပေါင်း 23,600 လောက်ရှိတဲ့နဲ့လိင်တူအလုပ်သမားတွေရဲ့ကူးစက်မှုဟာ 17.2% ခန့်လို့မွေးရစေး30%သူများမှာ 34.6% ခန့်လို့နဲ့လိင်တူဆက်ဆံသူများမှာ 22.3% ခန့်လို့ရှိနေကြောင်း UNAIDS ရဲ့2010ခုနှစ်စစ်တမ်းမှာဖော်ပြထားကြပါခင်ဗျာ။